Hello everybody, nice to meet you. အားလုံးကိုတွေ့ရတာဝမ်းသာပါတယ်ဗျာအခုဒီနေ့မျှဝေရှင်းပြပေးခြင်းနဲ့သင်ခန်းစာကဘာလဲဆိုရင် how to create a Facebook business page step by step ပေါ့နော် Facebook page တခုထောင်လိုက်တယ်ဆိုရင် Facebook page တခုထောင်ရုံပဲလား next ဆိုပြီးတော့နှိပ်သွားရုံပဲလားမဟုတ်ဘူးဗျာသူ့ရဲ့ Facebook page finish လုပ်ပြီးသွားပြီ page ပြီးသွားပြီဆိုရင်တော့မှနောက်ထပ်လောက်ဆရာလေးတွေ3-4ခုလောက်ရှိတယ်ပေါ့နော်မဖြစ်မနေလောက်ရမယ့်အရာလေးပေါ့အဲ့ဒါလေးတွေရောဘယ်လိုလုပ်မလဲပေါ့ဒီနေ့ step by step အနေနဲ့ systematic ကြာလေးဒါလေးကိုရှင်းပြပေးသွားမယ် okay let's start our lesson okay ဘာလုပ်မလဲဆိုတော့browser ကိုဖွင့်မယ်ပေါ့နော် okay Firefox မှာဖြစ်ဖြစ် Chrome မှာဖြစ်ဖြစ်ကြိုက်တဲ့တစ်ခုကိုဖွင့်လိုက်ပါ sorry Chrome ကိုဖွင့်လိုက်ပြီနော် sorry Firefox ကိုဖွင့်လိုက် Firefox ကိုဖွင့်ပြီးတော့ဘာလုပ်ရမလဲ account တစ်ခုဝင်လိုက်နော်ကိုယ့်ရဲ့ရှိပြီးသားမိမိတို့ရဲ့ရှိပြီးသားကိုယ်ပိုင် account တစ်ခုဖွင့်လိုက်ပါနော်ဖွင့်ပြီးအဲ့ဒီ account ဖွင့်ပြီးတော့ဒီမှာ account မှာတွေ့ရတယ်ဒီမှာ home front create ဆိုတဲ့နေရာလေးကိုဘာလုပ်ပေးမလဲနှိပ်ပေးလိုက်ပါနော်အမ connect and share with customer or fan အဲ့မှာနောက်ပြီး group လုပ်မှာလား add လုပ်မှာလားအများကြီးပဲပေါ့နော်လောလောဆယ် advertise your business လုပ်မှာလား brand organization တွေလုပ်မှာလားမဟုတ် page လုပ်မှာဖြစ်တဲ့အတွက် page ကိုနှိပ် page ကိုနှိပ်ပြီးလို့ရှိရင်နောက်ထပ်ဘာလုပ်ရမလဲဆိုရင် page ကိုနှိပ်ပြီးရွေးချယ်စရာ2ခုဖြစ်လာတယ်ရွေးချယ်စရာ2ခုကတစ်ခုကဘာလဲတစ်ခုက business or brand ပေါ့နော်ပြောခဲ့တဲ့ကတည်းက business page တစ်ခုလုပ်မှာပေါ့နော် business page တစ်ခုလုပ်မှာဒီမှာကျတော့ business ကကျတော့လုပ်ငန်းနဲ့ဆိုင်တဲ့အရာတွေပေါ့နော်ကိုက online shop ပဲလုပ်ဟိုတခြားစီးပွားရေး company အတွက်ပဲလုပ်ပေါ့နော် brand တွေအတွက်ပဲလုပ်ပေါ့နော် product တွေအတွက်လုပ်တော့အဲ့ဒီမှာအဲ့ဒါတွေအတွက်ဆိုလို့ရှိရင်ဒီမှာ customer တွေရောက်ဖို့ဆိုရင် business or brand ပေါ့နော်နောက်တစ်ခုက community or public figure ပေါ့ community and public figure ဆိုတာကဒီအစုအဖွဲ့အစည်းတွေအသင်းအဖွဲ့တွေရဲ့နာမည်တွေပေါ့နော် organization တွေ team တွေ club တွေအဲ့လိုအစုအဖွဲ့တွေနောက်ပြီးတော့ fan ပေါ့အပျော်သဘောဖွင့်နေအဲ့ဒါမျိုးဟာတွေဆိုရင်တော့ community and public figure ဆိုတာလေးကို guest star လုပ်ပြီပေါ့နော်နောက်ကိုကနိုင်ငံရေးသမားလားနောက်တစ်ခုကိုကရှားဟိုအသင်းအဖွဲ့တွေရဲ့ဟိုmotivator တွေလားပေါ့နော်ဒါမျိုးဆိုလို့ရှိရင်တော့ဘာလုပ်မလဲ community ရော public figure ပေါ့အဲ့ဒါလုပ်ပြီပေါ့ခုက business လုပ်မှာဖြစ်တဲ့အတွက် business ဘက်ကိုကိုကအရောင်းဝယ်နဲ့စီးပွားရေးနဲ့ company အတွက်လုပ်မှာဆိုတော့ guest star ဆိုတာကိုဒီမှာ business or brand ကို guest star လုပ်ပေးလိုက်ပါနောက်တစ်ခုဒီမှာ business or brand ကဘာလုပ်မှာလဲအဲ့ဒါဆိုရင်ဒီနေရာမှာရေးလိုက်မယ် strategy strategy ပေါ့နော် strategy မြန်မာဆိုပြီးတော့ MIN strategy မြန်မာဆိုပြီးတော့ရေးလိုက်မယ်ပေါ့နော် strategy မြန်မာဆိုပြီးတော့အဲ့ဒီ page တစ်ခုလုပ်လိုက်မယ်လုပ်ပြီးတော့ဒီ page ဒီဘာအတွက်လဲ page နာမည်ရ strategy မြန်မာဆိုတာကြီးနိုင်ငံရေးလောကကြီးစံမနေဘူးလားအဲ့ဒါဆိုရင် strategy နောက်ကတစ်ခုခုထည့်လိုက်မယ်ပေါ့နော်ID တို့ပေါ့နော် strategy ID မြန်မာ SID ပေါ့နော် strategy ID မြန်မာပေါ့ strategy information technology ပေါ့နော်ထားပါတော့ဆိုတော့အဲ့ဒါဆိုရင်ဒီ strategy ID ဒီဘာနဲ့ပတ်သက်တာလဲ computer နဲ့ပတ်သက်တဲ့ COMPUTER computer ရဲ့ internet website ဒီမှာ computer company ပေါ့နော် computer shop ပေါ့ computer brand ပေါ့ကြိုက်တာထည့်လို့ရတယ် computer repair service computer training school ပေါ့နော် computer training school ဆိုတာထည့်လိုက်ထည့်လိုက်ပြီးတော့အဲ့ဒီမှာ school လို့ဘာလို့ထည့်တယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုရင်လိပ်စာလေးတွေထည့်ပေးရတယ်ပေါ့နော်နောက်တစ်ခုကစားသောက်ဆိုင်တို့ဘာလို့ထည့်ရင်လိပ်စာလေးတွေထည့်ပေးရတယ်ရိုးတခြားထည့်တယ်ဆိုရင်တော့ဘာမှထည့်ပေးတယ်ဒီနေရာမှာ address ပေါ့ address ဆိုလို့ရှိရင်ဥမာ street land ဆိုလို့ရှိရင်လမ်းနာမည်တိကျထည့်ပေးလိုက်ပေါ့နော်မန္တလေးဆိုရင်88လမ်းပေါ့နော်88 ST ပေါ့
88လမ်းမန်လေးမှာရေးတဲ့ပုံစံဆိုရင်35 36ကြားပေါ့နော်ဆိုတော့မန်လေးရေးတဲ့ပုံစံဆိုရင်35 36ပေါ့နော်35 36 35 36ကြား88လမ်းပေါ့နော်โอเคဒါဥပမာအနေနဲ့ပြောပြတာပါနောက်တစ်ခုရှိတယ်ဆိုလို့ရှိရင်လည်း Broad လမ်း BADAUK Broad Street ပေါ့နော်ဒါကတော့ဥပမာအနေနဲ့ပြောပြတာပါ Broad Street City ကမန္တလေးပေါ့ဥပမာအနေနဲ့ပဲပြောတာပါမန္တလေးကောင်းချက် MANTA မန္တလေးကိုယူလိုက်မယ်နောက်တစ်ခု postal code postal code ကမန္တလေးရဲ့ code ဒီမှာ postal code ရှာခြင်းလွယ်ပါတယ် postal code POSTAL postal COD postal code ကမန္တလေးပေါ့နော်ဒါ postal code ရှာနေပါတခါတည်းပြောပြဘာမျိုးနယ်လဲမန္တလေးရဲ့ postal code ဒီအောင်မြေသာဆန်ရဲ့ postal code ဒီ35311ပေါ့နော်အောင်မြေသာဆန်နဲ့ပဲထည့်လိုက်မယ်ပေါ့နော်35311ပေါ့နော်ဒါကမန္တလေးဥမာဖုန်းနံပါတ်ဆိုရင်လည်းအဆင်ပြေတဲ့ဖုန်းနံပါတ်ထည့်လိုက်ပေါ့399မြန်မာနိုင်ငံကုတ်ဖြစ်တဲ့အတွက် black 959 9553889 okay အဲ့ဒါပြီးရင်ဒီမှာ don't show my address ကိုမပြခြင်း don't show my address ဆိုတာထည့်ခဲ့လို့ရပါတယ်တချို့ brand တွေပါတယ် marketing သမားတွေအတွက်ဆိုလို့ချင်းတချို့ဘာညာ cost တွေ magic တွေ cosmetic တွေဆိုလို့ရှင်တော့ဒီလိုပေါ်မှာမဟုတ်ဘူးပေါ့နော်မပေါ်ဘူးဆိုရင်လည်းတခြားအရာတစ်ခုလုပ်ပြမယ်ONLINE online ပေါ့နော် online marketing service ဆိုရင်ဒါပေါ်လာတယ်ပေါ့နော်နောက်တစ်ခုထားပါတက်ပေါ်လာတဲ့ဆိုရင်ဘာလုပ်ပေးရမလဲ SCHO လဲ school ပေါ့နော် school ဆိုရင်မပေါ်တော့ရိုးကျောင်းဆိုရင်မပေါ်တော့ okay ခုနလိုမျိုးဖြည့်ပြီးရင်ကိုတကယ်လို့လိပ်စာဖြည့်ရလို့လည်းကိုယ့်ရဲ့လိပ်စာကိုမပေါ်ခြင်းခုန don't show ဆိုတာလေးပြပြီးတော့ continue ကိုဆက်သွားလိုက်မယ်ပေါ့နော်Okay continue ကိုဆက်သွားပြီဒီနေရာရောက်ပြီဆိုရင်ဘာလုပ်ရမလဲကိုယ့်ရဲ့ကျောင်းပေါ့နော်ခုန school နဲ့လုပ်ခဲ့တယ်ကိုယ့်ရဲ့ကျောင်းရဲ့ logo ဒီနေရာမှာထည့်ရအဲ့ဒီ logo size ဒီဘယ်လိုလဲဆိုရင်4000ကြကြလေးဖြစ်နေရမယ်နောက်ပြီးဒီနောက်မှာလဲ add cover ပေါ့နော် cover photo ထည့်ရမယ်ပေါ့နော် cover photo သူ site နဲ့ညီတဲ့ cover photo ပေါ့သူကဘယ်လို site မျိုးဖြစ်မလဲဆို student site ပေါ့နော်ဥမာပြောရလို့ရှင် student site ဆိုတော့ pixel အတိအကျနဲ့ဆိုရင်ဒီမှာရှာလို့ရတယ် AC Facebook COP က cover photo site ပေါ့နော် Facebook cover photo site ဆိုတာသူရဲ့ block pixel ဆိုတာဒီထဲမှာရှာကြည့်လို့ရတယ်ပေါ့နော်သူရဲ့ pixel ဒီဘယ်လောက်လဲဆိုတော့ဒီမှာ820 pixel ရှိရနော်ဒါတပ်ပုံ Photoshop သမားတွေဆိုသိရ820 pixel ရှိတယ်အလျားကအနံကကျတော့ဘယ်လိုရှိလဲဆိုတော့312 pixel ရှိရပေါ့နော် Facebook cover photo ရဲ့ site ကဒီလိုရှည်လေးပေါ့နော်အခုဒီမှာမြင်နေရတဲ့လိုမျိုးရှည်လေးဒါဒီ Facebook cover photo site ပေါ့နော်320 pixel ရှိတယ်312 pixel ရှိရ okay ဒီနေရာလေးဒါ Facebook cover photo site လေးပေါ့နော်သူက pixel ဒီ820 pixel 312 pixel ရှိရပေါ့အဲ့ site လေးနောက်က cover မှာထည့်ပေးရမယ် upload picture ဆိုရင်လောလောဆယ်တော့ upload ရဲ့ cover မဟုတ်သေးဘူး cover မဟုတ်သေးတဲ့ဒီနေရာလေးမှာ4000ဆက်ဆက်လေးပေါ့နော်အဲ့ဒါလေးကိုတစ်စင်ချင်းထည့်ပေးခဲ့လို့ရပါပေါ့ဒီမှာ upload ကိုယ့်ရဲ့ file ထဲမှာရှိတဲ့ဘာညာ download ဘာညာဘာလာရွေးပြီးတော့ပေါ့နော်နာမည်ကိုကရွေးသွားပြီးတော့မှဒီလို4000ဆက်ဆက်လေးဥမာဒီနေရာမှာဆိုရင်ကျောင်းရဲ့ brand ပုံမရှိသေးဘူးဆိုရင်ဥမာ YouTube ရဲ့အားလေးထည့်လိုက်မယ်ပေါ့နော်အဲ့လိုမျိုး upload လုပ်ပေးရမှာ open ဆိုပြီးလုပ်လိုက်တာနဲ့ဒီမှာ upload ဖြစ်သွားမယ် upload တစ်ဆင့်လုပ်မယ်နှစ်ဆင့် cover photo ပါထည့်ပြီးပြီဆိုရင်ဘာလုပ်မလဲဆိုရင် upload next သွားလိုက်အောင်ပေါ့နော်အခုဒါဆိုရင် cover photo ပေါ့နော် upload တင်ပြီးပြီလို့ပဲသဘောထားလိုက်ပါလက်ရှိကဒီမှာ add cover photo မှာဒီအကွက်လေးထဲမှာရှိဒီအကုန်လုံးဒီပါလဲဆိုလို့ရှိရင်ခုနပြောတဲ့812 pixel တို့ဘာလို့ဖြစ်မယ်310 820 pixel နဲ့
ဒီလိုအနံလေးက310နှစ်ပေါ့နော်ဒီအကွက်လေးထဲမှာပဲကိုယ့်ရဲ့မြင်စေခြင်းတဲ့အရာလေးတွေကိုဖော်ပြတဲ့အကြောင်းလေးတွေကိုရွှေ့ပြီးတော့ save ပေးရမယ်ပေါ့နော်အဲ့လိုမျိုးခုလဲ upload a cover picture ဆိုပြီးအဲ့မှာကိုယ့်ရဲ့ file တွေကနေတွားယူမယ်ယူပြီးတော့အဲ့လိုပဲ upload လုပ်လိုက်မယ်ပေါ့နော် open လုပ်ပြီးတော့လုပ်လိုက်ရင် upload ဖြစ်သွားမယ်ဒီညမှာတော့ skip ကြော်လိုက်ပါမယ် okay ပြီးသွားပြီဆိုလို့ရှိရင်ဘာလဲဆိုတော့ online booking တွေပါပေါ့နော်ဒါတွေကတော့အခုတော့မလုပ်သေးဘူးပေါ့နော် okay ဒါဆိုလို့ရှိရင်Facebook page လေးပေါ့နော်စနစ်ကြတဲ့ Facebook page လေးတခုရသွားတယ်ညတော့ပြီဆိုရင်နောက်ထပ်မဖြစ်မနေလောက်ရမယ့်အရာလေးရှိသေးတယ်မဖြစ်မနေလောက်ရမယ့်အရာလေးတွေကိုတော့နောက်ထပ်တစ်ခုအနေနဲ့ပဲပြောပြလိုက်တော့မယ်သင်ခန်းစာကြီးကဘယ်လောက်ရှိနေပြီလဲဆိုတော့အခုတင်သင်ခန်းစာ10မိနစ်ရှိနေလို့ပါအားလုံးကိုကျေးဇူးတင်ပါတယ်အဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေ okay ဖုန်းနဲ့လုပ်ဖို့ဆိုရင်လည်းတိတ်တော့မခက်ပါဘူးဖုန်းနဲ့ဆိုရင်လည်းအတူတူပါပဲပေါ့နော်ဖုန်းနဲ့ဆိုရင်လည်းတစ်ချက်လောက်တော့ပြပေးလိုက်ပါမယ်ဒီပေါ်မှာရokay ဖုန်းနဲ့လည်းအဲ့လောက်ကြည့်တော့လိုမှမထင်ဘူးတူပဲဆိုတော့လေဟိုအရင်သင်ခန်းစာတွေမှာပြထားဆိုတော့ okay Facebook page ကိုသဘောတရားလေးပဲပြလိုက်မယ်ပေါ့နော်โอเคဒီလောက်နဲ့ပဲထားလိုက်တော့မယ် Facebook အတူတူပဲ